ရှင်ခီရီပဲဖြစ်ပါတယ်ဒီနေ့ vlog လေးကတော့မိသားစုနေပဲဖြစ်ဖြစ်တငယ်ချင်းနေပဲဖြစ်ဖြစ်တူတူချီးနဲ့ကောင်းတဲ့နေရာလေးတစ်ခုကိုခေါ်သွားပေးပါမယ်အရှိမပြခဲ့တဲ့နေရာလေးအားလုံးကတော့ကေရိုနီရဲ့နေရာနဲ့တော်တော်လေးကိုနီးရဲ့တိုင်းသားကျွော်ဆိုရဲ့နေရာတစ်ခုထဲမှာပဲရှိရဲ့နေရာလေးတွေပါငွေချင်းလက်မှတ်ကတော့လူကြီးတယောက်ကို1000စီပေးရပါတယ်ခီရီတို့အဲ့ကိုရောက်ပြီးစားနေပထမဆုံးလုပ်တဲ့လောက်ကတော့စပိန်တော့ငှားရပဲဖြစ်ပါတယ်စပိန်လည်းမစည်းတော့ဘူးဆေးလည်းမစည်းချင်ဘူးဆိုတဲ့သူတွေကတော့ခုလိုမျိုးမြင်းလက်လေးတွေကိုငှားစီလို့ရပါတယ်အရင်လောက်တော့မဟုတ်ဘူးဆိုပေမဲ့သူတို့တွေနေပပတော့ပြင်မိထားရလို့ခီရီထင်ပါတယ်ဒါကတော့စပိန်ငှားတဲ့နေရာပေါ့နော်ဈေးနှုန်းကြီးကတော့ဗီဒီယိုထဲမှာပြထားပါတယ်ဒါကတော့ဆွရချင်မှုပုံမှန်ရှိရဲ့မုတ်စီတန်းလေးနဲ့ပစ္စည်းရောင်းဆိုင်လေးပါခီရိုစပိန်ငှားလာလိုက်တယ်ပေါ့နော်မမတက်စီခီတီတက်စီဆိုပြီးနဲ့စီးငှားလိုက်ပါရဲ့ရဖို့ရသူလေးဆိုရင်ဒီပါရဲ့တိုင်းသားကျွေးရဆိုတဲ့အတိုင်းတိုင်းရဲ့အိမ်လေးတွေကိုအနည်းဆက်ဆုံး inspire ယူထားပြီးတော့တနေရာလေးမှာလေ့လာနိုင်တဲ့နေရာလေးတစ်ခုပါခီတီရိုကဗမာရီဆိုတော့ဗမာအိမ်ကိုပထမဆုံးအမြဲတမ်းဝင်ဖြစ်ပါရဲ့ရှောင်းတဲ့တူတူ school trip တွေပါတော့မယ်ဆိုရင်ဒီနေရာလေးကတော်တော်လေးကိုဆင်ပြေမယ်လို့ထင်ပါရဲ့ဘာလို့လဲဆိုတော့လေဆရာကြီးတော်တော်များရဲ့ပေါ့နော်ပြီးတော့ဒီဗမာအိမ်မှာဆိုရင်လည်းညီမရိုးရဒုရိယာမျိုးစုံနဲ့အလုံးတက်ပဲဖျားခန်းလေးရှိပါရဲ့ဒါလေးကတော့ office check လေးတစ်ဖြတ်ပါဗမာအိမ်ကိုလေ့လာပြီးတော့ဆိုတော့ခီရိုရီနောက်တဲ့အိမ်အနေနဲ့ချီရိုးရအိမ်လေးကိုတော့လေ့လာခဲ့ပါရဲ့အမြဲပြီးရနေ sporting bean ရဲ့ခီရဲ့မမပဲဖြစ်ပါရဲ့အမြဲစကြည့်နေမှာခံချင်တဲ့သူတွေကတော့ဒီအယုတ်လေးကိုအိမ်မှာတရုပ်စီတော့ဝတ်ထားတင်ပါရဲ့ Sorry ဒီလီကတော့အပြုံတရားဆိုရင်လီကပဲဖြစ်ပါရဲ့အတိအကျတော့မမိတော့ပြင်မေဘာလို့အဲ့လိုပြောလဲတော့လည်းမသိပါဘူးဒါတော့ရှင်တို့ခီဒီယာရောက်လျာနေရာမှာအယုတ်တိုင်းနဲ့အရက်တိုင်းပါရဲ့အတွင်းပိုင်းမှာရိုက်ထားတဲ့ကပ်တီကတော့အကုန်ပြုတ်သွားခဲ့ပါရဲ့လို့ဒါကတော့အပြင်ပိုင်းလေးပဲတစ်ချက်ပြပြရပါတော့ဘန်းနေကတော့ညှိုးနေပါရဲ့ဒီနေရာလေးကတော့ချီရိုးရအိမ်နဲ့မျက်နှာချင်းတိုင်းမှာရှိရဲ့အသေးပုံရေကန်လို့လည်းခေါ်ရဲ့ရေတကုံရှိရဲ့နေရာလို့လည်းခေါ်ရဲ့နေရာလေးပါတော်တော်လေးလဲတာယာပြီးတော့တော်တော်လေးလာပါရဲ့ပြီးတော့ခီရိုရီစပိန်နဲ့ထပ်ပြီးတော့နောက်တဲ့နေရာတွေသွားပါရဲ့စပိန်စီနဲ့ရိုက်တာဆိုတော့နည်းနည်းလေးတော့တုံသွားပါရဲ့နောက်ပိုင်းသွားမဲ့သူလေးရတော့အင်ကြီးပူရသွားတင်ပြီနော်အခုလိုမျိုးရေလာရှော့စီလာရေလာပျော့အေးလာမသိဘူးအမှရှိပါရဲ့ဝင်ကြီး3000ဆိုလာပါပဲအဲ့တော့အင်ကြီးပူလေးရေသွားကြပါဒီနေရာလေးကတော့နောက်ထပ်အသစ်တိုးချဲလိုက်တဲ့နေရာလေးပေါ့နော်တပုံရလို့ရအောင်လှပါရဲ့ရတော့အများကြီးရိုက်ခဲ့ပါရဲ့အဲ့ဒီကနေစပိန်လေးနဲ့ထပ်သွားမယ်ဆိုရင်တော့အခုလိုမျိုးအရာကိုလိုက်ခင်ချင်းရှိနေအောင်ရောက်တော့မှာပါအဲ့ဒီနားလေးကနေရောက်လိုက်တယ်လည်းရတယ်အေးလေးရရဲ့နောက်ပြီးရှုခင်းရတဲ့လုံးဝမိုက်ပြီးတော့ပြင်းလို့ရှိရင်လည်းဘဲလီလေးတော့သွားစီ